ရှေ့မှာထိုင်လိုက်တယ်ဒီကြောတွေခါတွေပေါ့နော်အဲ့လိုမျိုးအစေးလိမ့်နေဘာမှလဲဟိုလိုကြီးထူထူထူလဲမို့ဆရာကိုတိုင်းကလည်းပြောသူယရနာ၃ပါးကိုသူအာယုံပြပြီးတော့ပဲခုတာပါတယ်သူလည်းဘာမှမတက်ဘူးလို့တော့ပြောတယ်ဒါပေမဲ့တော်တော်တော့ဒူးဆန်းတယ်လူတိုင်းတော့မဖြစ်နိုင်ဘူးဒါကြီးကလေအဲ့မှာသူကဲရပြီတဲ့အမေတဲ့ရှောက်ကြည့်ပါအောင်ဆိုတော့အမေကလေထိုင်နာထတာဆိုချက်ချင်းပဲဒါပေမဲ့ဆရာကတော့ပြောပြတယ်ဘယ်လိုလဲဆိုတော့၄ချိန်၅ချိန်လောက်တော့အဲတပတ်ချားပြီးတော့ခုပါတဲ့ဒါမှအကင်းပြောက်မှာပါနော်ဟို၈နာရီတောင်မခွဲသေးဘူးဆရာစီကိုရောက်သွားတာအင်းရှိမှအများကြီးပဲအင်းရှိမှဆိုချန်ပီယံလမ်းမပေါ်မှာနော်အများကြီးပဲလူတွေကဲအစိုးရရှိသေးတယ်ကိုလည်းဝင်လဲဝင်သွားထောပတ်ထမင်းလဲသွားပို့လဲပို့ရောအထဲမှာဆရာအဲ့မှာဘုန်းကြီးတပါးကိုခုပေးနေအများကြီးပဲဆရာဒုက္ခကျော်ရဲ့အကြောင်းလေးကိုဖတ်ရတာပေါ့နော်သူကဒီအကြောတွေပေါ့နော်အကြောအခြေအနေပတ်သက်တဲ့ဒီခန္ဓာကိုယ်တချို့လေဖြတ်တဲ့ဥစ္စာတွေတော့မှသူကခုပေးတယ်ဆိုတော့အဲပြီးတော့သူ့အကြောင်းကိုလေ့လာလိုက်တဲ့အချိန်မှာသူကဖရားတရားလဲတော်တော်လုပ်တယ်အဲ့တော့ဘာဖြစ်မှန်းမသိဘူးအဲ့အင်တာဗျူးလေးကြည့်ပြီးတော့ကိုသူ့ဆက်သွယ်ကျင်လာတယ်ကိုဆက်ဖြစ်တယ်အဲဆရာကကျွန်တော်ညီနန္ဒပါသူကလည်းကိုတွေ့ကြတဲ့လေးစားစားပါပဲဟာမင်းသားကြီးဘလို့ဘလို့ပေါ့ဆရာကျွန်တော်ကဟိုခါပေါ့ကျွန်တော်နည်းနည်းနာတယ်ဆိုပြီးတော့ကိုအဲ့ဒီခါနာတဲ့အကြောင်းကိုအဲ့ကလေးကလည်းခါနာတယ်ဘလို့ဆဖြစ်လဲဆိုတော့ကိုအဲ့ဒီရေခဲတစ်တာတွေကကိုဒီ deep freezer တွေကစက်သားကိုကိုဒီလိုမျိုးမလိုက်တဲ့အချိန်မှာခါကမြတ်သွားတယ်အဲ့ကောင်ကြီးကို3လောက်ကြာတယ်အဲ့လိုလေးဆိုတော့ကိုအဲ့ဒါလေးဆရာကျွန်တော်အကင်းပြောက်ချင်တယ်ဆိုတော့လာခဲ့ပါတဲ့အားတဲ့အချိန်ကျွန်တော်ဖုန်းဆက်ပေးပါဆိုပြီးတော့မဖြစ်ချင်တော့အဲ့နောက်ပိုင်းအလုပ်တွေရလိုက်တာအများပြီးတော့မသွားဖြစ်ဘူးအဲ့ဒီမှာတရေကြတော့ကိုအမေကခါဆဖြစ်တယ်အမေဖြစ်တော့အမေကလည်းအဲ့လိုပဲမနေ့ဆိုရင်ကိုတို့တွေက၄နာရီဆိုရင်အကုန်လုံးကတက်ညီလက်ညီနဲ့ထားကြပြီအမေဆိုလည်းဖျားရှိခိုးအမေကဒါဝရဏာမှာရှိခိုးတယ်ကိုကဖျားခမ်းမှာရှိခိုးတယ်ကိုမျိုးသမီးကကိုအိတ်ခမ်းမှာပေါ့ကိုယောဂတိကအောက်ထပ်မှာပေါ့အဲ့လိုမျိုးအနေနဲ့အသီးသီးမှာဖျားရှိခိုးကြအမေကအဲ့မှာအထိုင်ထားတော်တော်ကြီးတိတိတသာလူကြီးဆိုတော့သိရမလားငကိုရေကအရန်လဲတွက်လက်မှုမရှိတဲ့လူကြီးတယောက်ကဒီခါနာတဲ့အချိန်မှာတကယ်ကိုကြည့်ရတာတော်တော်အဆင်မပြေတော့ဘူးလေမျက်လုံးထဲမှာကိုအရန်လဲစိတ်မကောင်းဖြစ်တော့ကိုဆရာကိုဆက်သွယ်တယ်ဆရာလာခဲ့ပါဆိုတော့အဲ့တော့အမေနဲ့ကြတော့ချက်ချင်းရောက်သွားတယ်အဲ့တော့အမေဆိုရင်ချက်ချင်းပဲကိုမျက်စိရှိမှာဒါရှိမှာထိုင်လိုက်တယ်ဒီကြောတွေခါတွေပေါ့နော်အဲ့လိုမျိုးအစေးလိမ့်နေဘာမှလဲဟိုလိုကြီးထူထူထူလဲမို့ဆရာကိုတိုင်းကလည်းပြောသူယရနာ၃ပါးကိုသူအာယုံပြပြီးတော့ပဲခုတာပါတယ်သူလည်းဘာမှမတက်ဘူးလို့တော့ပြောတယ်ဒါပေမဲ့တော်တော်တော့ဒူးဆန်းတယ်လူတိုင်းတော့မဖြစ်နိုင်ဘူးဒါကြီးကလေအဲ့မှာသူကဲရပြီတဲ့အမေတဲ့ရှောက်ကြည့်ပါအောင်ဆိုတော့အမေကလေထိုင်နာထတာဆိုချက်ချင်းပဲဒါပေမဲ့ဆရာကတော့ပြောပြတယ်ဘယ်လိုလဲဆိုတော့၄ချိန်၅ချိန်လောက်တော့အဲတပတ်ချားပြီးတော့ခုပါတဲ့ဒါမှအကင်းပြောက်မှာပေါ့နော်ဒီတစ်ချိန်လေးကဒါပေါ့သွားပြီမဲ့လေလုံးလုံးကြီးအကင်းပြောက်တာမဟုတ်ဘူးဆိုတော့အမေတို့ကလည်းဇွဲရှိတယ်တပတ်ကိုတစ်ချိန်သွားဖြစ်တာပေါ့နော်အဲ့တော့အမေတို့၄ချိန်မြောက်မှာအဲအဲ့လိုမျိုးပေါ့ဒုတိယချိန်နဲ့တတိယချိန်ကိုမပါသွားဘူးမပါတော့အဲ့မှာဆရာဆွန့်ကတ်တာလေးကြီးလည်းအမေပြောပြတယ်အမေကအဲ့လိုလေးကတ်ချင်တယ်ကိုတော့မသိဘူးအမေကပြောပြတာပေါ့နော်ဟာဟုတ်ဒါဆိုသားတို့ကတ်မယ်လေးဆိုပြီးတော့အားနဲ့ကိုတို့ပဇွန်တုတ်နဲ့ရောဂျက်သားနဲ့ရောအဲ့လိုဆရာစီကိုကိုဆက်တယ်ဆက်ပြီးတော့တနင်္ဂနွေနေ့မှာပေါ့နော်မြတ်စွာဘုရားကိုဆွန့်ကတ်ဖို့အတွက်ကိုခွင့်တောင်းတယ်ဆရာခွင့်ပြုတယ်ခွင့်ပြုပြီးတော့ကိုတို့ပြီးခဲ့တဲ့ဟိုပြီးခဲ့တဲ့တစ်ပတ်ကျော်ပေါ့မနေ့ကတော့ဥတီကတ်တယ်နဲ့တူတယ်အဲ့တော့အဲ့လိုမျိုးလေးကတ်ဖြစ်တယ်နောက်ပြီးတော့အဲ့မှာပဲကိုတို့မြတ်စွာဘုရားကိုဆုံးကပ်ပြီးတဲ့အချိန်မှာကိုတို့တဝိုင်းနဲ့စားကြတဲ့အချိန်မှာမစားခင်ဆရာကပြောတယ်ကျွန်တော်လုံးဝတဲ့တံပေါက်တို့ထောပတ်တို့ကျွန်တော်လုံးဝမကြိုက်ဘူးတဲ့ထောပတ်ထမင်းကိုလုံးဝမကြိုက်ဘူးပေါ့ဒါပေမဲ့ကျွန်တော်မင်းသားကြီးဥစ္စာတော့စားကြည့်မယ်ဆိုပြီးတော့သူစားလိုက်တော့ပထမတစ်လုံးမှာလည်းသူအရန်ကြိုက်သွားပြီးတော့သူအားလုံးလည်းကုန်သွားသူအခုကုမဲမှာဘုရားထီးတင်ဖို့လုပ်နေတယ်သူကိုယ်တိုင်မဲအဲ့မှာအင်တာဗျူးမှာသူပြောသွားတယ်အဲ့မှာသူအနည်းဆုံးပွဲ1000ပေါ့လှူမယ်တဲ့ကျွန်တော်လည်းပြောတယ်မင်းသားကြီးကစေတနာကောင်းတယ်အာနာတတ်တယ်တဲ့ဈေးလျှော့ရင်သူမယူဘူးတဲ့မဝဲဘူးတဲ့သူပြောတယ်အဲ့လိုမျိုးလေအဲ့လိုမျိုးဆိုတော့အဲ့ဒီဟာကိုတော့ကိုတို့တွေရက်နီးရင်တော့ပလန်လေးတော့ချရမှာပေါ့ဘာလို့လဲဆိုတော့ပွဲထထောင်လည်းဖြစ်တော့ဒီမှာချက်ပြီးတော့ဟိုပို့မှာလားဟိုမှာသွားချက်ကြမှာလားဟိုမှာသွားချက်မယ်ဆိုရင်လည်းဟိုကအလူရှင်နေနဲ့ကိုတို့တွေတိုင်မင်ရမှာပေါ့နော်ဟိုမှာ guest မီးဖို့တွေဘယ်လိုရှိလဲကိုတို့တွေလိုအပ်တဲ့ပစ္စည်းတွေအဲ့အဲ့လိုမျိုးတွေအစားပေါ့ဒါပေမဲ့အရန်တော့မခက်ပါဘူးတိချပလန်လေးချပြီးတော့လှုပ်သွားမယ်အကောင်ဆုံးလှုပ်သွားမယ်ပေါ့နော်အဲ့ဒါတော့တော်ထူးဆန်းတယ်နော်တော်တော်ထူးဆန်းတယ်အာဘယ်လိုမြင်လဲလို့ပြောရင်တော့ဘာသာတရားကိုပေါ့နော်ဒီဘုရားတရားတန်ခါပေါ့နော်ယရနာ၃ပါးကိုတက်ဝင်ယုံကြည်လို့ပဲလို့ကိုထင်ပါတယ်ပြီးတော့သူလည်းတော်တော်လေးကြင်ကြံအားထုတ်ပုံရတယ်ဒါကတော့အဲ့အဲ့ဒီဟာကတော့ကိုတို့ပြောမပြတတ်ဘူးသလားကိုကိုတိုင်လည်း
အခုဆိုကိုတို့တွေဘုရားရှိခိုးတယ်အရင်တော့ကိုဆိုတာအခုဒါ၃နှစ်ကျော်လာတဲ့ကာလမှာအဲ့လိုတစ်နှစ်ကျော်နှစ်နှစ်ကာလမှာတစ်ခါတလေမနဲ့အိယာထရင်လူကလေမအီမလဲကြီးဖြစ်ပြီးတော့ရှိဘူးတယ်ဒါဝန်ခံတာပေါ့ဘုရားစာကိုမြန်မြန်ပြီးအောင်ရွတ်တဲ့အခါမျိုးတွေရှိတယ်ဒါပေမဲ့နောက်ပိုင်းအတိအဘာတိလာလဲဆိုတော့အချိန်လဲပေးတာပဲဒီအချိန်ပေးတဲ့အပေါ်မှာတော့အကျိုးရှိအောင်ကုသိုလ်ရအောင်တခြားတော့အသုံးပြုရမယ်ပေါ့နော်အဲ့လိုမျိုးနဲ့အဲ့လိုစိတ်လေးပြောင်းရင်းပြောင်းရင်းနဲ့ဒါဘုရားစာရွတ်တဲ့အဲတကြောင်းတိုင်းတကြောင်းတိုင်းကိုပို့ပြီးတော့အာယုံဆိုင်ဖြစ်လာတယ်အဲအဲ့တော့တက်ဝင်ယုံကြည်လာတယ်လို့ပြောရမှာပေါ့နော်အဲ့ဒါလေးကတော့ဒါဘာသာတရားနဲ့ပတ်သက်တာဆိုတော့ကိုသူ့ကိုကြည့်ပြီးတော့ကိုယုံတော့ယုံကြည်တယ်မယုံကြည်လို့လည်းမရဘူးကြည့်လိုက်တာမျက်မြင်ကိုတွေ့တကယ်ရမ်းရှင်းတယ်လေးချိန်မြောက်ဆိုရင်အာအိမ်ကအခုရောက်ခမပါပါလာပြီအကုန်လုံးရောက်ကတိလဲဒူးနာနေတာနဲ့ဆိုအကုန်လုံးအဲ့ဒါကိုတို့မျိုးတွေတော့တော်တော်များပြီမနေ့ကဆိုရင်လဲတနင်္ဂနွေနေ့မှာသွားကြတယ်စမ်းချောင်းကအတော်တွေလဲအွန်လိုက်ကျင်းလိုက်ပဲအားလုံးကပြီးတော့ကိုယ့်ရဲ့အင်တာဗျူးလေးပါတဲ့အချိန်မှာကိုယ့်ရဲ့မိတ်ဆွေတွေလဲကိုယ့်ကိုဆက်ကြတယ်ဆက်တော့ကိုကအဲ့ဆရာရဲ့အခုအဲ့မှာမျိုးကြီးဆိုတဲ့ကိုတို့ကိုလူကျော်အဖွဲ့ကအညီလေးတယောက်ကလဲသူကကုသိုလ်လာယူတာပေါ့ပရဟိတသူလာလောက်တာတဲ့လာတဲ့ဟိုဟာလူနာတွေကိုသူကဟိုတုံငင်လေးတွေပေးပြီးတော့သူအစင်လိုက်လေးတွေလုတ်ပေးတာပေါ့သူဖုန်းနံပါတ်လေးတွေကိုပေးဖြစ်တာပေါ့နော်အဲ့လိုမျိုးလေးကြီးလဲကိုယ့်ကိုလဲအခုကိုယ့်ရဲ့ Messenger မှာ CV မှာလာမေးကြတယ်ဆရာရဲ့ဖုန်းနံပါတ်လေးတွေလိုချင်တယ်လိစာလေးတွေလိုချင်တယ်ကိုယ်အကုန်လုံးပို့ပို့ပေးတယ်ပေါ့နော်ဒါလေးလေးကိုယ်လက်ဆင့်ကမ်းပေးတာပေါ့နော်အဲ့လိုလေးဆိုတော့ဟိုတော်တော်လေးကိုလေဟိုဆရာတော်မှတော်တော်ဟိုဖြစ်သွားပြီဟိုတနေ့ကမမရရအဲ့လိုပဲနန်းဘယ်သူဆိုလဲမသိဘူးအမျိုးသမီးတယောက်ပဲကိုယ့်ဆီကနေထောပတ်ထမင်းမှားတာပါပြီးတော့ဆရာစီမှာလှူတာပဲအဲ့ဒီကကိုကရိုက်ခွင့်မသွားခင်ဆိုတော့ကိုဆရာစီဆက်ဆရာကျွန်တော်စောစောလေးလာခဲ့မယ်ရလာရပါတယ်ဆိုကို၈နာရီတောင်မခွဲသေးဘူးဆရာစီကိုရောက်သွားတာအိမ်ရှိမှာအများကြီးပဲအိမ်ရှိမှာဆိုချန်ပီယံလမ်းမပေါ်မှာနော်အများကြီးပဲလူတွေကဲအစောကြီးရှိသေးတယ်ကိုလည်းဝင်လဲဝင်သွားထောပတ်ထမင်းလဲသွားပို့လဲပို့ရောအထဲမှာဆရာအဲ့မှာဘုန်းကြီးတပါးကိုခုပေးနေအများကြီးပဲအဲ့လိုကြီးအဓိကတော့ဟိုဘာကိုပြောချင်တာလဲဆိုတော့လေဟိုကိုတို့ထက်ခါတလဲလဲပြောနေတာလည်းမဟုတ်ပါဘူးအားလုံးကလည်းကိုယ့်ကိုကြည့်ပြီးတော့ဟိုဘာဖြစ်ဖြစ်ဘုရားတရားလုတ်ဖြစ်သွားတယ်ဆိုရင်ကိုတို့လည်းကုသိုလ်ရတာပေါ့နော်လက်ဆင့်ကမ်းတာပါအဓိကလေကိုဆရာကြီးလုတ်တာလည်းမဟုတ်ဘူးကိုငိုတွေကလည်းကိုဘုရားတရားဒီလောက်လုတ်ဖြစ်တာဒီကိုစာဖတ်အားလည်းနည်းတယ်အဓိကကိုကဘယ်လိုလဲဆိုတော့ယုံကြည်အားကိုးတဲ့စိတ်ပေါ့နော်ဘုရားတရားပေါ်မှာကိုယုံကြည်အားကိုးတဲ့စိတ်တစ်ခုတည်းနဲ့လုပ်တဲ့အချိန်မှာဘာပဲဖြစ်ဖြစ်အရာတစ်ခုကိုတဆိုင်မမတ်နဲ့တည်တည်ချာချာအသက်ဝင်ယုံကြည်ပြီးတော့လုပ်ရင်ထူးခြားတယ်ပြောင်းလဲတယ်ဆိုတာကိုကိုပြောပြချင်တာပါဒါတော့မှကိုယ့်ရဲ့ပန်းတိုင်းမြောက်သေးဘူးကိုကိုရောက်တဲ့အချိန်ကျရင်လည်းကိုတေချာလေးအားလုံးကိုထပ်ပြီးတော့မျှဝေပေးဦးမှာပါအဲ့တော့ကိုပြောချင်တာကလေကိုတို့ဟိုလက်ဆင့်ကမ်းပေးတာပါနေ့စဉ်ဘုရားတရားကိုမပြတ်မကွက်လုပ်စေခြင်းနဲ့အဲတချို့တွေကြတော့ကိုယ်လည်းဒီကိုလမ်းလမ်းမေးကြတဲ့ပြိသက်တွေရှိတယ်ကိုကတော့ဘယ်လိုလေးလမ်းညွှန်လဲဆိုတော့ဒီဘုရားတရားကိုလို့အဋ္ဌဌံနဲ့ဒလဟိုဟာပေါ့နှစ်လသုံးလအဲ့လိုမျိုးတစ်ဖြတ်တစ်ဖြတ်မလုပ်ကြပါနဲ့နေတိုင်းလုပ်ပါမပြတ်မကွက်လုပ်ပါအဲ့ဒီကနေပြီးတော့အချိန်မှန်မှန်လုပ်ပါလို့ပဲကိုကမျှဝေခြင်းပါတယ်